ဖက်ကမှလူတရာကျော်တည်သွားတဲ့ကိစ္စပေါ့နော်။ဘုံကျဲပြီးတော့တည်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးနေနေပြောချင်တယ်နော်။တလားနိုင်ငံရေးပေါ့နော်။ဆရာပြောမယ်နော်။မပြောလို့မရတော့နော်။ကျန်းစာကိုပဲပြန်ချိန်ရမှာပဲ။မဟုတ်လား။ကျန်းစာထဲမှာပြန်ကြည့်။ဖြစ်ပျက်သမျှပြဿနာအကုန်လုံးကကျန်းစာထဲမှာမရှိတာဘာမှမရှိဘူး။တင်တို့ရဲ့ရန်တူဒီတဲ့။အတွေးအသားရှိတော့လူမဟုတ်ဘူးတဲ့နော်ဒီလားတင်းတို့ရဲ့ရန်သူဒီတဲ့အာကာသမှာကျင်လေတော့နတ်ဆိုးတွေဝိညာဉ်ဆိုးတွေဖြစ်တယ်တဲ့အဲ့ဒါကသူကမမြင်တာငါတို့ကလေလူကိုပဲမုန်းတာလူကိုပဲတရားခံလို့မြင်တာတကယ်တမ်းတော့လူမဟုတ်ဘူးကျန်းစာကပါပြီးတော့တခိုးဒီခိုးချင်းတတ်ချင်းဖြတ်စီချင်းနဲ့တန်လူကိုခိုးတဲ့အရာတတ်တဲ့အရာဖြတ်စီတဲ့အရာအကုန်လုံးကစာတန်စရာလာတာမကောင်းဆိုးွားစရာလာတာโอเคเนาะဒါကြောင့်မို့ဒီလားဒီအရာကကျွန်တော်မြင်တာကမကောင်းဆိုးွားလုပ်တာเนาะလူတော်များများထင်ကတော့အာစစ်အာနာရှင်ပါပညာဟုတ်ပါလိမ့်မယ်ဒါပေမဲ့ကဲစစ်အာနာရှင်နောက်ွယ်မှာပါရှိလေနတ်ရှိတယ်လေလူစီဖာရှိတယ်လေနဂါရှိတယ်လေတရုတ်ပြည်ရဲ့နောက်ွယ်မှာနဂါလေမဟုတ်လားဗမာပြည်ရဲ့ဒီအာနာရှင်အနောက်မှာလူစီဖာရှိတယ်လေမဟုတ်လားအားလုံးတိတာလေဒီဒီမကောင်းဆိုးွားနဲ့တိုက်တယ်ဆိုတော့ငါတို့ပြုတ်စားခြင်းနဲ့ဒီတိုင်းပြည်ကိုတိုက်ခိုက်တယ်ဆိုတော့တော့ပြုတ်စားတာနဲ့ကလောပါလေရတရချေတာနဲ့မဟုတ်ဘူးလားနင်အာနာရှင်ကိုနိုင်ချင်သူ့နှက်ကိုနိုင်ရမလဲသူ့နှက်ကိုမနိုင်နင်မနိုင်ဘူးဆရာပြောမယ်နော်သူတို့ကိုးကွယ်တဲ့နှက်သူတို့ကိုးကွယ်တဲ့ဒီလူစီဖာကိုနင်မနိုင်သူဘလို့မှသူတို့ကိုမနိုင်ဘူးဆိုတော့ဆရာပြောချင်တာကလက်နက်အင်အားနဲ့တိုက်ခိုက်တာကတော့အဖြေမဟုတ်ဘူးဝိညာဉ်မှာတိုက်ခိုက်တာเนาะဝိညာဉ်နဲ့တိုက်ခိုက်တာဆရာပြောမယ်เนาะဝိညာဉ်ဘာကဘလို့တိုက်ခိုက်မလဲဒါကြောင့်ယေရှုကပြောလေအဆိုးအဖြစ်အရှုံးမခံနဲ့တဲ့အကောင်းအဖြစ်အဆိုးကိုနိုင်တဲ့မေတ္တာနဲ့တိုက်ခိုက်တာတင်းရရန်သူကိုချစ်လောတဲ့တင်းရရန်သူကိုပေးကမ်းလောတင်းရရန်သူကိုလှုပ်ကြွေးလောတဲ့ဒီတင်းရရန်သူကိုဒီလိုလှုပ်ပေးလိုက်ရင်တဲ့သူ့ရဲ့လက်နက်ကိုဖြုတ်လိုက်တာเนาะဆရာပြောမယ်เนาะမေတ္တာထက်ကြီးတဲ့လက်နဲ့ဘာမှမရှိတော့အခုပြောရင်တော့နင်တို့ဆရာကိုမုန်းလိမ့်မယ်တိလားချစ်ချင်းမေတ္တာနဲ့တုံ့ပြန်တဲ့လောက်ဘာမှမရှိလူကလေဘလောက်ပဲနှလုံးသားမာကြောနေပါစေချစ်ချင်းမေတ္တာနဲ့တော့အရေးပြောကုန်တာနော်အရေးပြောကုန်တာမေတ္တာဆိုတဲ့ကြည်ဆောင်ကတကူအရှိဆုံးပဲမေတ္တာဆိုတဲ့ကြည်ဆောင်ကနော်ဘယ်သူမှမနိုင်ဘူးအကုန်ရှုံးတယ်တန့်လီပွားလေပြောမယ်နော်မေတ္တာပြလေရှုံးနေပဲတောင်းဆရာပြောမယ်နော်မေတ္တာပို့ပါဆုတောင်းပါဆရာပြောတာနော်ဒီနိုင်ငံရေးနိပြူဟာတဲ့ဆုတောင်းခြင်းနိပြူဟာကိုပို့သွားပါပမာပြည့်အတွက်ဆုတောင်းပါအစိုးရမြတ်အတွက်ဆုတောင်းပါကိုစားတောင်းပန်ပေးပါဆရာပြောမယ်နော်ကိုစားပြုတို့တို့အတွက်တောင်းပန်ပေးနင်ဆုတောင်းပေးရင်ဖခင်ကတို့တို့ကိုကယ်တင်လိမ့်မယ်တိလားနိုင်ငံရေးအတားကြောင့်စမ်းစာပါပြောလဲနင်တို့အစိုးရမြင့်ကိုဆုတောင်းပေးပါတဲ့ဘာကြောင့်လဲတိုင်းပြည်မှာငင်ငွတ်စွာနေရပါမည်အကြောင်းတယ်နော်တိုင်းပြည်မှာငင်ငင်ချမ်းချမ်းပဲတိုင်းပြည်ပဲနေတယ်အဲ့ဒီတိုင်းပြည်ကငင်ငင်ချမ်းချမ်းနေရဖို့ကတော့အစိုးရမင်းကိုဆွတောင်းပေးပါတဲ့စံစာကဒီလိုရေးတာနားလည်လားဆွတောင်းပေးပါတယ်ဘာကြောင့်လဲသူတို့ကကောင်းမှငါတို့လည်းဒီတိုင်းပြည်မှာငင်ငင်ချမ်းချမ်းပျော်ပျော်ရွှင်ရွှင်နေရမယ်သူတို့မကောင်းရင်ငါတို့လည်းဒုက္ခရောက်တယ်ဟုတ်တယ်မလားဒီလားဒါကြောင့်ဆွတောင်းစင်းဆိုတဲ့ကြည်စံအစနော်ကောင်းကြီးပေးခြင်းဆိုတဲ့ကြည်စံကျိန်ဆဲချင်းကိုမပြုတ်ပဲနဲ့ကျိန်ဆဲလေသူတို့တကိုးကြီးလေပဲမကျိန်ရဘူးကျိန်လေသူတို့တကိုးကြီးလေပဲကောင်းကြီးပေးရင်ဒီလားသူတို့ပြောင်းလဲလာမယ်ဆရာကမေတ္တာကိုယုံနေနော်ဆရာကိုဘဒူးပဲတိုက်ခိုက်တိုက်ခိုက်ဆရာကမေတ္တာနဲ့ပြန်တုံ့ပြန်တာနော်အဲ့ဒီမေတ္တာကသူတို့ကြည်ဆန်းအကုန်လုံးကိုဖြုတ်ချလိုက်တာနော်နော်တလားဆရာအားပေးခြင်းနဲ့တလားငါတို့ပမာပြီးမှအမြင်တွေမှန်ကြပါစေဝိညာဉ်လင်းကြပါစေငါတို့ရန်သူကအစိုးရလည်းမဟုတ်ဘူးစစ်အာဏာရှင်လည်းမဟုတ်ဘူးနော်ငါတို့ရန်သူကစာတန်အဲ့ဒီစာတန်ကငါတို့မမြင်ပဲနဲ့ငါတို့ကအာဒီစစ်အာဏာရှင်ကိုပဲမြင်တာလေအဲ့ဒီစာတန်ပြုတ်သွားရင်နင်ဘာမှတိုက်စရာမလိုတော့အကုန်လုံးပြုတ်သွားလိမ့်မယ်တိလားဟောဗမာပြည်ကြီးထဲမှာကစစ်အာဏာရှင်ကကြီးဆိုးတာမဟုတ်ဘူးမကောင်းဆိုးဝါကကြီးဆိုးတာနတ်ဆိုးကကြီးဆိုးတာလူစီဖာကကြီးဆိုးတာအဲ့လူစီဖာကိုမနိုင်မချင်းဘလို့မှဗမာပြည်မပြောင်းလဲဘူးနော်ဝိညာဉ်လောကမှာသူကနိုင်မှာသူကနိုင်ဖို့ကတော့မေတ္တာပြမှမေတ္တာများများပြမှဆုတောင်းမှမေတ္တာပြမှဖျားစကားအတိုင်းလိုက်လျှောက်မှနိုင်မှာနော်
ကျွန်တော်ကိုဆဲချင်တယ်လို့ဆဲပါစေဒါပေမဲ့ကျွန်တော်အလင်းတော့ပေးမယ်နော်ဒီလားဒီမှာရှိတဲ့ကချင်လူမျိုးတွေကချင်လူမျိုးတိုင်းသားအလုံးရောပြမပီသားအကုန်လုံးရောဒီလားငါတို့ပမာပြီးမှယေရှုပြောတယ်နောက်ဆုံးတော့ကာလမှာမေတ္တာခံပါမယ်တဲ့တယောက်နဲ့တယောက်ကွဲပြားလာမယ်တဲ့ဒီလားဒီအရာကိုအတင်းတော်ထဲမှာမဖြစ်စေနဲ့နော်အပြစ်မှာဖြစ်ခြင်းဖြစ်ပါစေအတင်းတော်ထဲမှာမဖြစ်စေနဲ့နော်တယောက်နဲ့တယောက်ချစ်ကြပါတယောက်နဲ့တယောက်လက်သွဲပါတယောက်နဲ့တယောက်ဆုတောင်းခြင်းနဲ့မေတ္တာပို့ပါနော်ဒီဆုတောင်းခြင်းဆိုတဲ့လက်နက်ကနော်ဆုတောင်းခြင်းမေတ္တာပို့ခြင်းဆိုတဲ့လက်နက်ကအပြင်းဆုံးပဲဒီအရာကဘယ်သူမှမခံနိုင်ဘူးနော်နင့်ကိုတိုက်ဖို့လာတဲ့လူတော်မှလက်နက်ချရမယ်တိလားမေတ္တာနော်ဆုတောင်းခြင်းကြည်စံမေတ္တာကြည်စံများများပို့နော်လူတွေကိုအထင်လွဲတော့အောင်လမ်းလွဲတော့အောင်နော်ဒီနိုင်ငံရေးလမ်းကြောင်းနဲ့นีลาเนี่ยบโลมันไม่อยากจริงงั้นประมาณนี้ปัง60 90ชื่อพี่เนาะเสียมีเนี่ยเนาะอะคูก็ดีนีลาไม่ชื่อดอกตะชาลาไม่ชื่อ UN แล้วนี่ก็เกลุไม่อยากပြောมั้ยเนาะอเมริกาเนี่ยเกลุไม่อยาก UN เนี่ยเกนี่ตั้วอ้าไม่กูเนี่ยอเมริกาเนี่ยอ้าไม่กูเนี่ย UN เนี่ยอ้าไม่กูเนี่ยนี่ก็เกลุยาดาพยาเว้ยดีล่ะตั้วติบาสิติบาสิตั้วไม่สันดามาปยาดิติแล้วนี่ก็บ้ามาเกลุไม่อยากหมอล่ะซื้อซ้าจิเลยอกုံติดาไปนี่ก็เกลุยาดา UN แล้วนี่ก็เกลุไม่อยากอเมริกาเนี่ยก็เกลุไม่อยากนี่เกลอยาดาพยาเว้ยเนาะไอ้พยาก็อภิเว้ยง่าหลูโดดีเด้ง่านามากูชาพี่โดตูทอดพี่โดเน่งโกโกเน่งชาพี่โดสุตองเมซูยินเนี่ยนี่ไอ้ต้ายมีกูชานาไปเมเด้ง่าญัตนาชาเด้ง่าหลูမျိုးเด้ง่าญัตนาชาเด้โกโกเน่งชาเด้อปิดเดวนชาตองบานเด้เอ้อล่ะสู้นี่ไอ้ต้ายมีกูง่าชานาไปเมเด้เนาะโอเคเนาะ